အနန္တ၅ပါးကိုရှိခိုးပါ၏ဗျာအနန္တ၅ပါးကိုရှိခိုးပြီးတဲ့နောက်ဒီကနေ့ဘုန်းကြီးတို့1338ခုတပေါင်းလဇန်တရက်နေ့ညတောင်မူမြို့သူရမပရိယတ္တိစာပြန်မွဲကြီးမှာတဘူရွယ်လစုပ်7 73 14 3ညဟောပြီးတဲ့နောက်တကုံတိုက်တကားကိုအေးထလျှောက်သဖြင့်အခုတကုံတိုက်ရှိတရားပွဲကြီးမှာတပေါင်းလဇန်တရက်အခုနောက်ပိုင်းဇတ်လံဘုန်းကြီးကြေညာထားတာကတာဟောင်းချီးမြှောက်နတ်ပြည်ရောက်ဒီတာဟောင်းချီးမြှောက်နတ်ပြည်ရောက်ဆိုတဲ့ဒေသနာတော်ကိုဘုန်းကြီးဟောမှာဖြစ်သဖြင့်ကျွတ်တော်သုံးလောကထိုးထားသဗ္ဗညုမြတ်စွာဘုရားသခင်ကိုရောမြတ်ဤသာဝကကြီးဖြစ်တော်မူသောရှင်မဟာကတ္တဗကိုရောမြတ်ကြီးသည်နိရောဓသမ္မာဘမှအထအဲ့ဒီနိရောဓသမ္မာဘမှထပြီးသောအခါငါသည်ဒီကနေ့မြည်သည့်ပုဂ္ဂိုလ်ရဲ့ဆံကိုအလှခံရပါမလဲဘယ်သူဆံအလှခံရပါမလဲချမ်းသာတဲ့ပုဂ္ဂိုလ်များကတော့နောက်ဘဝကပုပ်ဘေးစကြောင့်လှူခဲ့တဲ့ကုသိုလ်အဟုန်နဲ့နတ်ဘုံတမျှတိုက်ကြီးဓာကြီးအိမ်ကြီးတွေနဲ့ချမ်းချမ်းသာသာနေကြရသည်ဒီကနေ့ငါသည်ဆင်းရဲသောပုဂ္ဂိုလ်ရဲ့ဆောင်းကိုအလှခံမယ်မြည်လို့ချီးမြှောက်ရပါမလဲလို့ကြည်လိုက်တော့တရားနာပရိသတ်ကြီးအထီးကြံဘဝနဲ့တယောက်တည်းတောင်းစားနေရတဲ့ကလေးမလေးသွားမြင်လိုက်ဒီကလေးမလေးသွားမြင်လိုက်တော့ဒီကလေးမလေးသည်ဟိုးစဉ်အခါကတော့ပက်ဆံရှိသောတိုက်ကြီးနဲ့နေသည့်တထေသမီးမှန်ပါရဲ့သို့ပါတော့လဲအဲ့ဒီအိမ်မှာအဟိဝါဒယောဂါလို့ဆိုတဲ့ရင်နာယောဂါတစ်ခုဆွဲကပ်လာသဖြင့်မွေစိတ်ကဲ့သို့လျင်မြန်သောရင်နာယောဂါတယောက်ကိုဒီယောဂါဖြစ်ရင်တအိမ်လုံးသိတတ်အဲ့ဒီလိုတအိမ်လုံးသိတတ်တယ်ပြေးမှလွတ်မပြေးရင်မလွတ်ဘူးခုခေတ်လို့ဆိုရင်ပလေယောဂါကြွယောဂါတို့လူလားတော့မပြောတတ်ဘူးပေါ့ဒီလိုနေပါလိမ့်မယ်နဲ့တူပါရဲ့အဲ့ဒီရင်နာယောဂါဖြစ်လာတော့မိမိအိုအိမ်ပစ္စည်းသားသမီးမိဘကိုဘယ်သူမှခင်တွယ်လို့မရပြေးတဲ့လူလွတ်တယ်မပြေးရင်အကုန်ကူးပြီးတအိမ်လုံးသိအဲ့ဒီလိုတအိမ်လုံးသိတဲ့ယောဂါကြီးဆွဲကပ်လာသောခါမှာခပ်ပြီးဒီကိစ္စငါပြေးမှဖြစ်တော့မှပဲမပြေးရင်ဒီယောဂါကြီးငါကိုကူးဆက်ပြီးတော့ငါပါသေတော့မှပဲပြေးညီခင်တွဲမနေနဲ့ခင်တွဲနေလို့ရှိရင်ညီသေးတော့မှပဲဆိုပြီးတော့တယောက်ခဲအလို့ယုံပြီးတော့ထွက်ပြေးလာတဲ့ကလေးမဟိုအိမ်ရောက်ဒီအိမ်ရောက်သူများတစ်စက်မိတ်အောင်ခွက်ကလေးကိုင်းပြီးတော့တောင်းစားနေရတဲ့ကလေးမပေးပါကမ္မာတစားစားနဲ့သူပဲလူပဲကိုစားနေရတဲ့ဘဝအဝတ်တစ်ထဲကိုတစ်ခုနဲ့ဒီလိုစားနေရတဲ့ကလေးမလေးကိုမြင်တော်မူတယ်သူ့လှူစရာကကြည့်လိုက်တော့လေထမင်းကြိုထမင်းတို့အယိုးအရင်ဒီကနေ့သူ့လှူနိုင်တဲ့ပစ္စည်းကဘာရှိထမင်းကြိုလေးတွေတော့သူ့ခွက်ထဲရှိပါလားထမင်းကြိုလေးတွေရှိတော့လဲငါကိုယ်တော်မြတ်ကြွသွားသောအခါအလှခံသောအခါမှာသူ့လှူနိုင်တဲ့စေတနာလေးရှိပါမလားကြည့်လိုက်လှူနိုင်တယ်ငါကိုယ်တော်မြတ်ကြွရင်သူလှူမယ်
သူလှူပြန်မှာတော့ဘောဒိဋ္ဌရမအကျိုးပေးနိုင်မမလားကြည့်လိုက်အကျိုးပေးနိုင်တယ်အကယ်၍ဒီကလေးမလေးထံကိုငါရောက်အောင်မကြွပါကဒီကလေးမသည်မဲ့ဖိုးနဲ့နတ်ရွာသူဂတိမှာအချီးနှီးဖြစ်ရှာတော့မိတကားမြင်တော်မူလို့ရှင်မဟာကတ္တဗကိုတော်မြတ်ကြီးကြွဆင်းရဲတဲ့ဆောင်းအလူခံမဲ့ဆိုပြီးကြွလာလိုက်တာတရားနာပိသလာလိုက်တဲ့နတ်သမီးတွေတအုပ်ကြီးပိသဘာတွေတို့နတ်သမီးတွေဟဲ့လာဟဲ့လာဟဲ့တို့လူရအောင်ဟဲ့လူရအောင်ဟဲ့နဲ့ယုံနဲ့လာကြရှင်ဗျာရှင်မကတ္တဝကိုတော်မြတ်ကြီးတပည့်တော်တို့ဆောင်းလူပါရစေဆောင်းလူခံတော်မူပါဗျာဟဲ့မလူဘူးသွားကြအလူမခံဘူးအလူမခံဘူးသွားကြတရားတရားရှိလုံးလို့ပါဗျာနင်တို့တရားတရားရှိတာရှိပါစေလူဘဝကကုသိုလ်ကောင်းမှုတွေပြုလို့အဲ့ဒီကုသိုလ်အဟုန်နဲ့နတ်ဘုံကိုရောက်လာတာသင်တို့ကချမ်းသာတယ်ကိုယ်ဘုံဗိမာန်ကိုချမ်းချမ်းသာသာနဲ့စံစားကြပြန်သွားကြငါအလူမခံမဟုတ်ပါဘူးဗျာတရားတရားရှိလုံးလို့ပါဗျာဒီနာသမီးတွေသွားကြလို့ဆိုမှမဟုတ်ပါဘူးဗျာလှူခြင်းလုံးလို့ပါဗျာတခါတည်းတရားနာပရိသတ်ကြီးလက်ဖြောက်တီးလိုက်ရှင်မကတ္တဗကိုတော်မြတ်ကြီးလက်ဖြောက်တီးကျုပ်ကတောက်ခေါက်ပြလိုက်လက်ဖြောက်တီးတော့မနေနိုင်နာသမီးတွေလန့်ပြီးဖြိုခရနဲ့ပြေးကြတချို့တရားပရာတွေကိုယ့်ကိုကာရနဲ့ကြည့်နော်တရားနာပိသနည်းနည်းလေးတော့ဟိုဘဟုတုတထူးထူးဆန်းဆန်းလေးမှတ်သွားပေါ့ယဟန္တာများလက်ဖြောက်တီးရင်လေပိသမြည်သည့်ပုဂ္ဂိုလ်မှနေနိုင်မှုတဲ့ဗျမှတ်သွားနော်ယဟန္တာများလက်ဖြောက်တီးရင်မြည်သည့်ပုဂ္ဂိုလ်မှမနေနိုင်ဘူးပြီးကြတော့ယဟန္တာကြီးတွေလက်ဖြောက်တီးရင်ဘယ်သူမှမနေနိုင်နတ်သမီးတွေပြေးကြဖယိုဖဲနဲ့ပြေးသွားတော့တရားနဲ့တွေ့ဟဲ့ဘာဖြစ်လာကြတရားမေရှင်မဟာကတ္တဗကိုတော်မြတ်ကြီးကလက်ဖြောက်တီးလွတ်လိုက်လို့မနေနိုင်မဲနဲ့ပြေးလာရပါတယ်နင်တို့ကဘာသွားလို့ရှင်မကတ္တဗကိုတော်မြတ်ကြီးဆွမ်းလူရှင်လူသွားတာအလှမခံဘူးနေအောင်နင်တို့ကဘယ်ပုံစံနဲ့သွားတာဒီပုံစံနဲ့သွားတာလေဘယ်ရလဲနင်တို့ဆုံးလောင်းသွားတာရှိုးနဲ့မိုးနဲ့ဟေးဒီရှိုးမျိုးနဲ့သွားလို့အလှမခံဘူးဒါမဲ့ငါလှူပြမယ်တရားမင်းကအရင်သူကလှူခဲ့ဘူးသကိုပရိသတ်ရဲ့အရင်တခါရှင်မကတ္တဗကိုတော်မြတ်ကြီးဆင်းရဲတဲ့ဆောင်းကိုအလှခံမယ်ဆိုလို့အဖိုးကြီးဖွားကြီးရောင်ဆောင်းပြီးတော့သူကလှူခဲ့ဘူးသည်လှူခဲ့ဘူးတယ်အဲ့ဒီလိုလှူခဲ့ဘူးတော့တရားနာပရိသတ်ကြီးအခုလည်းပဲသူကလှူရလိမ့်မယ်လို့ထင်တယ်ဟေးငါသွားလှူပြမယ်ကြည့်ကြတရားနာပရိသတ်ကြီးနည်းနည်းလေးတရားနာရင်လည်းပဲလှူခြင်းစိတ်ကလေးတွေတဖွာဖွာပေါ်ကြပေါ်အောင်ကြိုးစားကြနတ်ပြည်တရားပြည်ဘုံကြီးမရှိဘူးပရိသတ်နတ်တွေတရားတွေလှူခြင်းလို့ရှိရင်လူပြေဆင်းပြီးတော့လှူကြရပါသည်ဘုံကြီးမရှိဘူးနတ်ပြည်လူပြေကအားရအောင်လှူသွားကြခင်ဗျားတို့ကျွတ်ခေတ်တော့ပေါ်တဲ့ဘုံကြီးတွေမလှူခြင်းရင်လားဘယ်လမ်းသွားကြရဟန်းတန်ဃာတော်တွေတွေ့ရသည်လှူကြသမ်းမှကြိုးစားပြီးတော့တချို့ကြတော့လေဘုန်းကြီးတရားမပေါက်တတ်ဘူးဘုန်းကြီးမကြည်ညိုတတ်ဘူးနေရာကသူတို့တွေ့မကြည်ညိုတတ်တော့သံဃတအဝဏံဘာတတိသံဃာတော်ရဲ့ကျေးဇူးမဲ့ကဲ့ရဲ့သောစကားတွေကိုသာဆိုတတ်ကြသည်ပွဲသွားလဲတွေ့တာရုပ်ရှင်သွားလဲတွေ့တာဘောပွဲကြတော့လေရဲလို့အပြစ်တင်မကြည်ညိုတတ်လို့ခမည်းတော်ကုသိုလ်ကောင်းလိုက်ဇပွဲသွားကြည့်ပြန်တော့လေဘုန်းကြီးတွေကြည်ညိုနိုင်သည်ဘယ်လောက်ဟန်ကြ
ပွဲသွားတော့လေဘုန်းကြီးနဲ့ရုပ်ရှင်သွားတော့လေဘုန်းကြီးနဲ့ဘောပွဲသွားတော့လေဘုန်းကြီးနဲ့ကြီးညိုခြင်းနဲ့ပုံကိုယ်တွေအတွက်ကတော့ကုသိုလ်ကြီးရုပ်ရှင်ပွဲဘောပွဲအငိမ့်ပွဲဇက်ပွဲသွားတဲ့ဘုန်းကြီးတွေဘက်ကကျုပ်ကာဘာလုပ်ပေးတာမဟုတ်ဘူးယို့ကြီးညိုတတ်အောင်မင်းတို့မင်းကြီးတန်ခါကြီးညိုတဲ့နေရာမှာပြင်စမသင်္ကာယနာတင်မင်းတရားကြီးဘုန်းကြီးတွေငါကြီးညိုတော့ကွာတဲ့ညစာမစားဘဲနဲ့မိမမယူတာကိုကြီးညိုလှမိမမယူတာကြီးညိုရောဘောမင်းတို့မင်းကြီးကသူကမိမတွေတပြုံကြီးနဲ့နေတဲ့လူကိုတို့တဲ့သားတယ်ဆိုပြီးတော့ကြီးညိုသည်ဒါကြောင့်ကိုယ့်တဲ့သားကြီးညိုတန်းတကားတို့ကြိုးစားကြတချို့ကပွဲကြည့်ပါဘုန်းကြီးညာဘုန်းကြီးမလုံးနဲ့ဘုန်းကြီးပွဲကြည့်တာအပြစ်မရှိဘူးလို့ဘယ်သူကပြောတော့အပြစ်ရှိသားပဲအဲ့ဒီအပြစ်ရှိတဲ့ဘုန်းကြီးရဲ့အပြစ်ကိုတမင်သက်သက်ဘာဘုန်းကြီးညာဘုန်းကြီးဆိုတော့ဟောဘုန်းကြီးရတဲ့အပြစ်ကိုတမင်သက်သက်ကိုကခွဲယူမှတ်ထားအောင်သေးသေးချာချာနောက်ပွဲကင်းတဲ့ဘုန်းကြီးတွေ့ရင်ဘာဘုန်းကြီးညာဘုန်းကြီးမလုံးနဲ့ဘုန်းကစီးထားတဲ့ဖဏတ်တွေကလည်းမြင်ဘုန်းကြီးတွေပွဲကြည့်တာမမြင်တဲ့ချင်းရင်ကြုံမှာခဲ့မယ်ပွဲကင်းတဲ့ဘုန်းကြီးတွေ့ရင်လေဒီမဲ့ဖဏတ်ကလေးချို့တပည့်တော်ကရဟန်းတန်ခါဆိုသိကြည်ညိုတာဗျာရှင်မရရပ်ပေါင်ဗျာတပည့်တော်ကတော့ကျင်လို့ပါဗျာရှစ်သာနိုင်နိုင်ခိုးပွဲကင်းတဲ့ဘုန်းကြီးပြောက်သွားလိမ့်တကယ်ပြောတာပါကျွတ်တို့ဘုန်းကြီးတွေဟာလေຫນွေကဘလောက်ပူပေမဲ့လို့ပွဲကြည့်ရင်သင်္ကန်းခေါင်းပေါ်တော့ချုပ်လိုက်သေးတာမရှက်လို့ကြည့်နေတာမဟုတ်ဘူးပရိသတ်ကြီးတန်ဃာတော်တွေရှက်တော်မူကြသည်ရှက်ဘာလို့ကြည့်တော့ဖေမနေနိုင်လို့ကြည့်တာဩပုထုဇဉ်ကိုတဒိန်ဒိန်ဆိုတော့လေလှုပ်လှုပ်ရဖြစ်တော့ထွက်ကြည့်ရတယ်မကြည့်တဲ့ချင်းလဲမကနဲ့ဘောမျက်စိပါတော့ပုထုဇဉ်တွေမနေနိုင်လို့ကြည့်ကြသည်ကြည့်ပေမဲ့လို့တန်ဃာတော်တွေမှာခမည်းတော်ထက်ရှက်တဲ့စိတ်ရှိလို့သင်္ကန်းအိုက်ပေသည့်ခေါင်းမူခြုံတော်မူကြသည်သင်္ကန်းခေါင်းမူခြုံလေးနဲ့မနေနိုင်လို့သာကြည်ရငါဆုံးကအိမ်ကတက္ကမကြီးများတွေးနေမလားဆုံးကအိမ်ကတက္ကကြီးများတွေးနေမလားအမလီတကယ်ရင်းနှီးတဲ့တက္ကများပွဲကင်းနဲ့တွေးလိုက်ရင်လေအဲ့ဒီကူတော်ရဲ့ခြေတော်ဟောပဲပြုတ်တဲ့သွက်ဘယ်ရောက်သွားမှမသိဘူးရှိုးရှိုးနဲ့ထွက်ပြေးဟုတ်တယ်ပဲတယ်များသိသွားတာမန္တလေးကျွတ်တို့ပဲတယ်တွေလေခေါ်ဆောင်းတွင်းများနှင်းကဝေဝေနဲ့ပဲဆိုလိုက်ရှိဘူးသိမြန်နာနှင်းနေတဲ့ပျောက်သွားအဲ့ဒီမန္တလေးကပဲပြုတ်တဲ့ရဲ့ခြေထောက်တဲ့သွက်ဗျာရှက်လို့မတွေ့ခြင်းတဲ့တရားတော်မှယဉ်နှီးတာတွေတွေ့ရင်အဲ့ဒါလိုကြွတော်မူသည်ဒါကြောင့်တရားနာပရိသတ်ကြီးပွဲခင်းနဲ့ရှ िख ိုးတာကျွတ်တို့ဘုန်းကြီးတွေမှာရိုက်တာတဲ့နာသည်ပရိသတ်ရှစ်တာနိုင်ခိုးပါသွားပါလိမ့်မယ်ဘုန်းကြီးတခုတော့ရှိရဲ့အာဇရှာဇာကောင်းတဲ့ကုတော်ဆိုရင်လည်းတက္ကမကြီးစောင်းတာလားရှစ်ကိုဟန်ကြဘီလိုက်ရည်တပလင်းလောက်ပြဆိုတော့ကတ်တကားမရဲကြည့်တာမှဟုတ်ပဲဒါလည်းတဲ့ပြောရသေးတာကိုဒါကြောင့်တရားနာပရိသတ်ကြီးဘုန်းကြီးတွေပေါ်တဲ့ကျွတ်တူလူဘဝမှာကြိုးစားပြီးတော့လှူကြကြိုးစားပြီးတော့လှူကြကြည့်အခုလူပြည့်ဆင်းလှူရတယ်ဗျနတ်တွေတရားတွေတရားမင်းဆင်းပြီးလူပြည့်ကိုတရားမင်းကအရင်အယောင်တိုင်းဆင်းတာမို့အယောင်ပြောင်းဆင်းပြိဿတရားဘယ်လိုလုပ်ဆင်းအဖြူနဲ့အဝါပြောင်းတာမဟုတ်ဘူးအယောင်ပြောင်းတယ်ဆိုတာတရားရုပ်ဖြောက်အဖိုးကြီးရုပ်ဖန်ဆင်းဆံတွေမဖြူခြင်းမဲနဲ့ဖြူသွားတွေမကြိုးခြင်းမဲနဲ့ကြိုးပရေတွေမတွန့်ခြင်းမဲနဲ့တွန့်ခါမကိုင်းခြင်းမဲနဲ့ကိုင်းတောင်မွေးကြီးနဲ့ဆွမ်းတွေကိုခွန်းနဲ့ကိုင်းလို့ရှင်မကသဝကိုတော်မြတ်ကြီးနဲ့ခရီးရင်ဆိုင်ရှေ့တဲ့ကနေပြီးတော့မှန်လှပါဖယားဖယားတပည့်တော်အင်မတန်မှဆင်းရဲပါတော့ဖယားအသက်ကလည်းကြီးရင်ပါပြီဖယားဖယားတပည့်တော်သေဖို့လာရှိပါတော့ဖယားဖိုးကြီး
ဖယားတပည့်တော်တို့ကိုသန္နာသဖြင့်အရှင်မယားဆောင်းအလူခံတော်မူပါဖယားလူခံတော်မူပါဖယားဘိုးကြီးပန်းเจ้าနဲ့ပြန်ရိုးရိုးသွားကြပါကျုပ်ပါးတွေရွဲ့သွားမှာဇိုးရကြည့်အခုအလူခံတော်မူပါဖယားလို့လျှောက်တော့ရှင်မဟာကတ္တဗကိုတော်မြတ်ကြီးကတကူတော်နဲ့ဉာဏ်မျက်စိတော့ဖွင့်ပြီးတော့ကြည့်လိုက်သူကြည်ရတာဆင်းရဲတာတော့မှန်တယ်ဒါပေမဲ့လို့တရားစိတ်မချရတရားစိတ်မချရဘူးအရင်တစ်ခါဆင်းရဲတဲ့ဆွမ်းအလူခံမယ်ဆိုတော့ကတရားဒီလိုပဲဖိုးကြီးဖွားကြီးကြောင့်ဖန်ဆင်းဆင်းလာငါသည်ညံတော်နဲ့မကြည့်ပဲနဲ့အလူခံလိုက်သပိတ်ထဲဆွမ်းရောက်မှနောက်တရားမှန်းပြီတရားစိတ်မချရဘူးမှန်ဆိုပြီးညံတော်နဲ့ကြည့်လိုက်တရားယုတ်ကြီးပေါ်လာဟာတရားမခိုးဆိုင်ရလူတွေများလန့်သွားပါဟိုခိုးလူတဲ့တရားမှုတရားသခိုးတဲ့ဟိုတရားနဲ့ဘာမှမဆိုင်ဘူးဟာတရားသခိုးလို့ပေါ်လိုက်တော့တရားလန့်သွားတော့သိဆွမ်းငါအလှမခံဘူးငါချင်းရတဲ့ဆွမ်းကိုအလှခံနေမှန်လားပါဗျာတပည့်တော်လှူခြင်းလုံးလို့ပါဗျာဩဒီတရားသွားလို့ပြောနေတရားတရားရှိလုံးလို့ပါဗျာဩလူပြေကကုသိုလ်ကောင်းမှုတွေနဲ့နတ်ဘုံနာနတ်သမီးတွေအများကြီးနဲ့တရားဖြစ်ခံစားလေရဒါဆိုတော်ရောပေါ့ဆင်းရဲတဲ့ပုဂ္ဂိုလ်ငါချိမြောက်မလို့ငါရှိရောက်အောင်လာတာရင်လွန်လှပြီသွားတရားငါအလှမခံဘူးရဘူးနောက်တရားလက်ဖြောက်ပြီးလွတ်တော့တရားလည်းမနေနိုင်ဘူးပြီးတရားလည်းပြီးရောဒီတော့ဘာလက်နဲ့မှမဆောင်ရဘူးယဟန္တာကြီးလက်ဖြောက်ပြီးရင်ဘယ်သူမှမနေနိုင်ဘူးမှတ်ထားဒီတရားဟောတော့မတောက်တစ်ခေါက်တကားတယောက်ကတရားဝဲပြီးရှောက်တယ်တပည့်တော့လက်ဖြောက်ပြီးအဲ့ဒါလို့ပြေးတာလေးများတပည့်တော့လိုချင်တယ်လိုချင်ရင်တကားဖြတ်လိုက်ဘာဖြတ်မှာတော့ဗျာဖြတ်လိုက်အဲ့ဒီလိုရတာကကိလေသာအာသဝကုန်ခန်းသွားတဲ့ယဟန္တာမှရတာဟိုကဖြတ်ပြီးလို့ခမည်းလည်းဖြတ်လိုက်လို့ခမည်းတို့လိုပုထုဇဉ်ကျွတ်တို့လိုပုထုဇဉ်တွေလက်ဖြောက်တီးလို့သာဒီလိုပြေးတဲ့ကိစ္စကြီးရနေရင်ကျွတ်တို့တိုင်းပြည်ဘယ်ကြည်တရီကြည်ဖိုးဆောင်တော့မလို့လက်ဖြောက်ကြီးတီးလို့ကုန်မှာပေါ့ဟိုလိုလှုပ်ဒီလိုလှုပ်နဲ့ဘယ်တရားနာပြေးတာကျွတ်တို့တိုင်းပြည်ကြီးသူများတိုင်းတစ်ပါးကလာပြီးတော့ဟိုဘက်ကထားလိုက်ဒီဘက်ကလာလိုက်ဟိုသွားတိုက်လိုက်ဒီသွားတိုက်လိုက်ဘယ်တိုက်တော့မလို့အဲ့ဒါမျိုးများရရင်ကျွတ်တို့ပမာပြည်ကကိုယ်တိုင်းပြည်လာတဲ့ရန်သူတွေလက်ဖြောက်ကြီးတီးလွတ်နေမှာပေါ့မှန်ရလားပြိဿကြီးမှန်ပါဗျာဒါကြောင့်တရားနာပြိဿဖြတ်လိုက်လို့ကျုပ်ကပြောတာပါမတောက်တစ်ခေါက်နဲ့လူချင်းနာလောက်ကောက်ပြောတဲ့လူကရှိတယ်ပြိဿရဲ့ကြည်တရားနာပြိဿကြီးအဲ့ဒါလိုလက်ဖြောက်တီးပြီးတော့လွတ်လိုက်တော့တရားမင်းကြီးလည်းပြန်ပြေးပြီဒီလိုနဲ့ရှင်မဟာကတ္တဗကိုရောမြတ်ကြီးရာဇဂိုမြို့တွင်သို့ဝင်ကြွတော်မူလာပြီပြိဿဘယ်ကိုကြွလာရာဇဂိုမြို့ထဲဝင်ကြွတော်မူလာတော့တထေးသမီးတွေသူကျွဲ့သမီးတွေတဏခါတွေလိမ့်လို့ပန်းတွေပန်းလို့အဝကောင်းစလာတွေဝစ်လို့ရွှေခွက်ကြီးတွေကိုင်းငွေခွက်ကြီးတွေကိုင်းပြီးတော့လာကြဟဲရှင်မဟာကတ္တဗကိုတော်မြတ်ကြီးကြွလာပြီငါတို့ဆွမ်းလောင်းကြကုန်စို့ရက်ဆောင်ကြရှင်မရတော်မူပါဖျားရတော်မူပါဖျားတပည့်တော်တို့ဆွမ်းလူချင်းလုံးလို့ပါဖျားဟဲ့သွားကြနင်တို့ဆွမ်းငါလူမခံဘူးတရားတရားရှိလုံးလို့ပါဖျားအိုးတရားတရားရှိပြီမယ်ငါဆင်းရဲတဲ့ဆွမ်းကိုအလူခံမသွားကြနင်တို့တထေသမီးသူကျွဲ့သမီးမဆင်းရဲဘူးချမ်းသာတဲ့လူတွေရဲ့ဆွမ်းကိုငါအလူမခံဘူးသွားကြယေသရှင်မကတ္တဝကိုရောမြတ်ကြီးကချမ်းသာတဲ့လူတွေလှူတာအလှခံရဲ့လားမှန်ပါဗျာရှင်မကတ္တဝပါဗျာနော်
အဲဒီလိုတရားနာပိဋကကြီးဆင်းရဲတဲ့ဆွမ်းအလူခံမဲ့ဆိုပြီးတော့အလူမခံတော့တပည့်တော်တို့လှူခြင်းလို့ပါဗျာဟဲ့ဒီကောင်မတွေသွားဆိုသွားကြဒီကောင်မဆိုတဲ့စကားကလည်းရှင်မကတ္တဗတပါးသုံးရဲတာကျွတ်တို့ခုခေတ်ဘုန်းကြီးတွေတက္ကမတွေများဒီကောင်မတွေလို့ပြောကြည့်ပါလားပါဇက်ပိုးမြင့်တမ်းငတ်မယ်ပြောတာလှူတာတက္ကမတွေကလှူတာတက္ကမတွေကြီးညိုအောင်လုံးမှပါဇက်ကစီဆိုမှာမှန်လားပြိဿကြီးဟုတ်တယ်ချက်ရေးပြုတ်ရေးစီနဲ့အသုံးပြုပြီးချက်ကြပြုတ်ကြတဲ့နေရာမှာမိဖို့ကြောင့်တက္ကမတွေကပိုင်တာတက္ကတွေကပါဇက်ရှိတာဒါဝတိကျွတ်တို့တက္ကကိုအေးကြတော့လေကြုတ်ကြိုက်တတ်တဲ့ချင်းရင်ဟင်းချက်ဟာကောင်းကောင်းချက်ခိုင်းပါလေတက္ကတွေကပါဇက်ပဲချက်တာကတကယ်တက္ကမတွေချက်တာမှန်လားပြိဿမှန်ပါဗျာဒီတော့ကြည့်လေရှင်မကတ္တဗဟဲ့ကောင်မတွေဆိုတဲ့ကျွတ်တို့ခုခေတ်ဘုန်းကြီးတွေကတက္ကမတွေကိုဟဲ့ကောင်မလို့ဆိုရဲပါဆိုလိုကောသိမှာအဲရှင်မကတ္တဗတပါးပဲဒီအသုံးတော်မျိုးသုံးရဲဟဲ့ကောင်မတွေသွားကြလက်ဖြောက်တီးလှုပ်ပြေးကြပြန်ရောဒီလိုလက်ဖြောက်တီးလှုပ်လို့ပြေးတော့ဟောခလေးမလေးကလည်းထမင်းကြိုးတွေခွက်ထဲမှာထဲလို့တစ်မြစ်ကလေးပေါ့တစ်ပင်အောက်အနာယူပြီးတော့နေခိုင်းရှင်မကတ္တဗကိုရောမြတ်ကြီးသည်အဲ့ဒီထမင်းကြိုးခွက်ထဲထည့်ပြီးတော့ထားတဲ့အာစာမဆိုတဲ့ကလေးမလေးအပါတို့ရောက်သွားပြီခြေစုံရက်ပြီးတော့တရားနာပိဋကသဝိကြီးပိုက်ဟောရှင်မကတ္တဗကိုရောမြတ်ကြီးကြွလာပြီငါရှိဆွမ်းရတာနဲ့တူပါရဲ့ငါလည်းလှူစရာမရှိဘူးရှိတော့ရှိတာပေါ့လေသူများပေးတဲ့ထမင်းကြိုးတွေအယိုးအရင်ထမင်းတို့တွေဒါအလှခံမှာမဟုတ်ပါဘူးမသိမှာဘူးအလှခံဒီတိုင်ဦးလဲငါပဲလို့လုပ်ပြီးတော့လှူရပါမတော့အတိတ်သထဗန်းနေပါဗျာတပည့်တော်မှာနောက်ဘဝကလှူခဲ့တဲ့ကောင်မမို့ဟောဒီဘဝမှာအင်မတန်ဆင်းရဲတဲ့ဖြင့်သူများကျွေးသမျှပေးသမျှကိုစားဝတ်နေရတဲ့ဘဝပါဗျာကြော့စွန်းပါဗျာတပည့်တော်မှာကြော်ပြီးတော့တော်ရအိမ်တို့အရှင်မြတ်ဆွမ်းရတော်မူပါဗျာကြော့စွန်းဆူလိုက်ပြိဿဘယ်လိုဆိုတော့ဟေးကြော့စွန်းဆိုတာလေလောင်းတာပဲနော်တန်ဃာတွေကြွလာရင်လေအကြာကြီးဒုက္ခဖြစ်အောင်ပြစ်မထားနဲ့ကြွခြင်းနဲ့အိမ်ကြွနိုင်အောင်ကြော်စုံးပါဗျာခတ်တုတ်မမြင်အောင်ဆောင်ပြီးတော့ဒုက္ခပေးမထားနဲ့ကျုပ်မန္တလေးတုန်းကမြင်ဘူးလားဒကမတယောက်အိမ်ဆွမ်းရိုက်ဆွမ်းစလုံးကြီးအငွေတစ်ထောင်တောင်းမြင်လို့ကျုပ်ရက်တာပါအဲ့ဒါအငွေတစ်ထောင်တောင်းမြင်လို့ကျုပ်ရက်တော့လေတကယ်ဆိုရင်ကြော်စုံးဆိုပါလားမိဖို့တဲ့ဝင်ပြီးတကကြောင်မမြင်အောင်ကတ်ထိုင်မမြင်သေးလို့နဲ့တူပါရဲ့နောက်ကျုပ်ကမကြွလှမကမကြွတော့ဒကမကအမေဖနက်ကလေးကြိုင်ပြီးကျုပ်ဝေးကနေကုန်းကုန်းလေးပြင်မဲ့ထွက်သွားကျုပ်ကအောင်းမိတယ်အိမ်ရှင်မှတ်လို့ရနေတာဧည့်သည်ကိုထွက်သွားကျုပ်ကဧည့်သည်ပဲမှတ်မကြွလှမကမကြွတော့လေမိဖို့တကားကြီးဖွင့်ထားခဲ့တော့ဟိုကောင်ဒီကောင်ဝင်စားမှစိုးလို့ပြန်လာဖနက်ကလေးကြိုင်ပြီးကျုပ်ဝေးကကုန်းပြီးဝင်သွားအဲ့ဒါအတွင်းတကကြောင်ပြေးကပ်ပြီးတော့မှလူမမြင်အောင်နေပြီးတော့ကြရသုံးပါဗျာဧည့်သည်မှတ်တယ်လက်စသတ်တော့သူ့အိမ်ကိုစောစောကြော်စွန်းဆိုလိုက်ငါဟိုအိမ်ဒီအိမ်ကြွရပြီအတော်ဒုက္ခပေးတဲ့တကမမှတ်ထားနော်ဒုက္ခတော့မပေးကြနဲ့တချို့ကမမြင်နေအောင်ဆောင်တတ်ကျွတ်တော့ဘုန်းကြီးတွေကလည်းတရားနာပိဋကဟိုမမြင်နေအောင်ဆောင်ဘာဆောင်ဇွဲကောင်းကောင်းနဲ့ရတာပဲဘုရားကိုယ်တော်မြတ်ကြီးတောင်းဆွမ်းကံဖုံးပေးပါတယ်အမလေးဒီထဲမြတ်စွာဘုရားကိုယ်တော်မြတ်ကပ်ပြီလို့အတိုင်းပြေကြွတော့လေသပိတ်ကြီးပိုက်ပြီးဆွမ်းကံကြွတော့သုတ်တော်ရဏကြီးကြားတကိုသိတကိုလှမ်းကြည့်စမ်းပါဗျာ
Camero, time be out of the bay, that's who she was here. Dumia, anything or yap, we don't mean a culo, swan can't be on Saya Legend or Ulero and I'm so like. Out of here, Camero was a qualita la. Nadaba Payago, Madrid, Naimutilo, Yakuke, though, you mudo murala. Turuari a chinte out, do a favor in Yiga, Samakalu, a Kugado, anything Yatelu tin out. Out of here, Mianangelo, Gigalo, Domubane. Every Chekama, Payago, Yaga, Swankam, Pompi Yade, Yahanta Manadu, a jump pumpizita, did the Naga Holiday, huh? The Dorana, you thought about Tisha of Lavia. Yadam, Payago, Yajita, Swankam, Pompi, Damutu, Tangarima, anything Yapido, Diana, Pita, Swankaya. Jole, Mandale, Joe, moved. Yoya, oh, Sonda Lowy, and with the town on there when ya don't want that Jiwa, the boys on it to buy it. Sivology let Jania Lupay Jamagani. The guys who do good and time along. Hey, Georgie, good only Yanni, the Mani Nebulavi, son 12 Lama. Dopin Pony Ludona do buy it. Mani Nebulavi, the Mani to the old conjure. A nega, why you got. Don't let on, didn't change you, Malu, good and 12 long Yajida Jalo. That is just a 12, Sound only. Silly dollar pays out yet, being a your body. From the lonely guy, Mirina, the young ship between like a bob. Another out on the Zonium along with Tangari and Yadi Longa and Mute, as the lonely got Sony, Zoni, a gold chicha. Yetcha. Took on a charging Charlie, wait, who did ill? A nega de Gamagia, Joe Anna and Dubai. 40, now go already down there the no. Joe let Anna the door of your Yabu. 40, now go already down there the no. 40 at beyond your Louisiana as a guardian, much and matter. Ha! So now I have a pocket long in them. Come on, be your boy. Ha! You have your body. Silly dollar pays out live yet done. A go long tail like to Mother Tara, the Tara, Mazi, we joke at our made a 40, Nayao long twin, another way gay. Da pony back to a gay. How dare just a pony, a camado, Ludelo, see why you need on a guy chain, just do a bind it or guy for alone yeji. Just do a dab, Yaza. By chance, 100 and Jodo Luchin at Ladana, you guys are lonely now, Yaza. Dibian Bama, Pudiam, she will Yaza. My love Yazaji. That on these hunkies are lady the gold like go egg and a tight don't look. Joku and tight don't at the Piaku Southern, they got Langarori, Swankies are of Shin. Almian Wababi, that swamp and Chanyan Dana Pombe or Mujaya. Now, Mizzy is it that you will last in Jane at Luma Bogu Yalawe, clear to stay in Pijava, the children calling us in Piku Yawabi. That out the Yana Yazaji. Edigo, the Chodagari, Pim Bido, Nidalu, Dana, the Gazazopa now. Dana, Pude, Lure, Poco, the Napi, Sona, the Pueblo, Tagamari, at Lumialo, Napi, Duabido, Nadadio, Nadami, Naya, don't see as Oro, Jodo, the Gariga, Nauko, Jaja, Pido, Janita, the Nalo, at Duruzuaya, on Camaro, and Napi, Yaude, Alode, Josabi, Lujava, Oyaro. The guardian goes in Salo. Kai, G. Yana Bita Homa. Clemali. So good I'm alone, I know like a Rosoma, Pia, Toya, Eno Yatom Wabia, Tibian Sejato. Toya, Eno Yatom Wabia. Rosons who like to Shinari Bodia Guru, Shimhagava Guru Yajiga. Now go chill the land so we are zombie and yet Madua. Now Grodom of here, takes a tabani of here. Hey, I read on my shim yet to go Lugo so that willow. Hey, I read on my once at the Doma, Asian shall be on Yenangene, down Kansania Valvia.
ကြွတော်မူပါဗျာခတော်ဆုံးမှာဖရာလို့ပဲလို့ပင်လျောက်တော့လည်းမကြွတော့ကလေးမှပြီးစဉ်းစားလာဟဲ့အာစာမအိုးငါခွက်ထဲကထမင်းကြိုးတွေအတူခန်းနေတာနဲ့တူပါရဲ့သိမဘူးလေညှိဆင်းရလို့လူကျွေးသူကျွေးနဲ့စားရတဲ့ထမင်းကြိုးမထင်မြတ်ကြီးနဲ့သိတော့မယ်မထင်ပါဘူး။အိုးဒါပေသည်မကြွတော့ယူခြင်းလို့နဲ့တူပါရဲ့။ခွက်ကလေးကင်ပြီးတော့မပြီးလှူမလို့ကြံလိုက်။သိမဘူးလေတော်ပါဘူးနဲ့ပြန်ချလိုက်။ချီတုံချတုံပြုတ်ပြီးတော့နေရမှာ။ကဲမကြွတာကတော့အလှခံရင်လို့နဲ့တူရဲ့။ညိပစားနဲ့လှူဟဲ့အာစာမဒီကနေ့အတွက်ကြီးငတ်ချင်ငတ်ပါစေတော့လှူတော်လို့ဆိုပြီးတရားနာပိဋကထမင်းကျိုးထဲတဲ့ခွက်ကလေးယူလာရှင်မကတ္တဗကုတော်မြတ်ကြီးအပါရောက်တော့အလူခံတော်မူပါဖရာတပိတ်ဖုံးလေးပွင့်တပိတ်ဖုံးလေးနဲ့လောင်းပြီးလှူလိုက်တော့တဝက်လောက်ကြလက်ကလေးကာပြဟဲ့ခလေးမတက္ကမလေးနင်းအတွက်တဝက်လောက်ချမ်းအောင်ဓာရီငါအကုန်လူရင်သင်ဒီကနေ့ဘာစားမလဲလို့မမိတ်တော့လဲမိတ်တဲ့ကဲ့သို့အလူကံပုဂ္ဂိုလ်များချီးမြှောက်ငဲ့ညတာပြိဿအဲ့ဒီလိုမမိတ်တော့လဲမိတ်တဲ့ကဲ့သို့ငဲ့ညတော်မူကြသည်တချို့ကတော့ဘုန်းကြီးတွေဘာမှအလိုက်မသိဘူးတဲ့ကားပဲတဲ့ဆံကုန်မြေလေးအောင်မိတ်သူများလှူတာလက်ဆေးအသာ၌ဖုံးပေးလက်တုပ်ပြီးတော့သင်္ကန်းခေါင်းမူချုပ်ဥပြင်စင်းဆိုတဲ့အတိုင်းပြင်မော်စင်းပေါ်တတ်ထားတဲ့တချို့ကလူဘိုးတွေမထင်ပါနဲ့ဗျခမည်းတော်ခိုးနေတာတွေမခိုးအောင်တိုက်နေတာတွေမတိုက်အောင်ဆိုးနေတာတွေမဆိုးအောင်မလိမ်မာနေတာတွေလိမ်မာအောင်မိဘစော်ကားနေတဲ့ကလေးတွေမစော်ကားအောင်အန္တရာယ်မကင်းတဲ့မြို့ပြပြေးရွာတွေပရိတ်တွေရွတ်ပြီးတော့အန္တရာယ်ကင်းအောင်ခမည်းတော်လှူတဲ့ဆွမ်းကိုဖုံးပေးပြီးတော့စုကလေးဖြစ်တော့ချင်းမြင့်တော်မူကြသည်သီလာလေးဖြစ်တော့ပေးသွားကြသည်ရေစက်လေးဖြစ်တော့ချသွားကြသည်တရားဓမ္မလေးဖြစ်တော့မိမိစွန့်နိုင်တဲ့လောက်ဟောကြားတော်မူကြသည်ကြည်အောင်ဆက်တော်မူကြပါသည်မှန်ရလားပြိဿဒါကြောင့်တရားနာပြိဿကြီးကြိုးစားပြီးတော့ကိုးကွယ်ကြဟောတချို့များသမန်ငါရှံငါအောင်းမိသမန်ငါရှံငါဘယ်လိုအောင်းမိတို့ဆိုတော့တချို့ယောက်ျားတွေပြောတယ်ဟဲ့ကောင်မင်းပြင်းဖုံးယူဝတ်ပါလားကွာဒီတို့ဖုံးကြီးတွေကပြင်းလို့ဝင်နေတဲ့တိုင်တောင်ပြောမြောက်ပြောတချို့မိန်းမတွေကလည်းသူတို့လင်သားအလုံးမလို့ပဲအိမ်တော့သေချင်းစိုးတဲ့ဒီလောက်ပြင်းလှတယ်သွားတယ်ဖုံးကြီးကြောင့်သင်္ကန်းဝတ်ရှိစကားပြောအနှောက်မလို့အသွားမလို့ကြည့်ပြောကြပါဗျာကိုင်းကြည့်တရားနာပြိဿဟိုမှာငဲ့ညတော်မူတဲ့ပြိဿအသမနိမှုတဝက်လောက်ချမ်းအောင်ဟဲ့လို့မပြောတော့လဲပြောတဲ့ကဲ့သို့လက်ကလေးကာပြတော့အရှင်မြတ်ဗျာဖရာကြီးတို့ဒီဘဝချီးမြှောက်တော်မမူပါနဲ့နောက်ဘဝကလှူလို့ရခုသူများပေးတဲ့ထမင်းမျိုးစားနေရတဲ့ဆင်းရဲသမားပါဗျာဖရာတပည့်တော်သည်ဒီဘဝမှာလှူရင်နောက်ဘဝကုန်းကောက်စရာတောင်ရှိမှာမဟုတ်လို့အရှင်မြတ်ဗျာဒီဘဝဆင်းရဲတာလေးကိုငက်ွက်တော်မမူပါနဲ့ဒီဘဝတပည့်တော်မစားရမှာလေးကိုငက်ွက်တော်မမူပါနဲ့ဖယားတပည့်တော်ဒီဘဝအတွက်မချီးမြှောက်ဖက်နဲ့တန်တရားအတွက်ချီးမြှောက်တော်မူပါအကုန်လုံးအလူခံတော်မူပါဗျာတပည့်တော်တယောက်စားလေအရှင်မယားနဲ့တပည့်တော်ခွဲမျှပြီးတော့စားလိုက်မယ်ဆိုရင်ဖြင့်တပည့်တော်လည်းမဝအရှင်မယားလည်းမမျှဖြစ်ပါလိမ့်မယ်ဗျာအလှခံတော်မူပါဗျာလို့လျှောက်ပြီးအကုန်လုံးလောင်းလှူလိုက်ဟဲဟန်ကြလိုက်တာအလှခံသွားပြီအသမညှိလှူတာဂျိုးတွေအသိုးလေးတွေတောင်တဝက်တစ်ပြက်ပါတယ်အယိုးအရင်တွေကလည်းပါသွားပြီတန်တော့ငါ့ကိုတဏှာလို့စိတ်ချမ်းသာအောင်အလှခံတာလဲတူပါရဲ့အသမ
ဖုံပေးပါမလားတော်တဲ့နေရာသုံးပြစ်ခဲ့လိမ့်မထင်တဲ့အာသာမှာသူ့စိတ်ထဲတန်မရဖြစ်တထေးသမီးသူကျွဲ့သမီးတွေကရွှေခွက်ကြီးတွေနဲ့ငွေခွက်ကြီးတွေနဲ့နောက်ကတကောင်းကောင်းလိုက်ရမှတတောင်းသမားလေးလောင်းတာသပိတ်ဖွင့်အလှခံလိုက်တော့ဟောတော့ကြည်စမ်းတတောင်းသမားရဲ့ထမင်းကျိုးထမင်းသိုးတွေတော့အလှခံတယ်။အိုးညီတို့ကလည်းအေးဒါတော့အသိနေရလားကောင်းကောင်းမုံမုံမြတ်မြတ်ဖုံးပေးတဲ့မထီမြတ်ကနေပြီးဒါဒီအလှခံနေဆိုတာဟိုကောင်မတနာလို့ပေါ့အေးဘယ်နေရာသွန်ငယ်မှမသိဘူးတို့ကကတ်ရမှလာလိုက်ကြစို့သူတို့ကအထင်ကြီးတော့ရှင်မကတ္တဗကိုတော်မြတ်ကြီးကကြွအသွားတထေသမီးသူကျွဲသမီးတွေကရွှေဗလားငွေဗလားကြီးတွေနဲ့လိုက်ကြသည်ခလေးမလေးကလည်းနောင်းရောက်ခံလိုက်သည်ငါလူတဲ့ဆွမ်းနေသုံးပစ်ပြီးတော့တထေသူကျွဲသမီးတွေလူသားဖုံးပေးမနဲ့တူပါရဲ့အတ္တမညှိလိုက်ပြီးတော့ကြည်စမ်းစိတ်မချလို့နောက်ကနေလိုက်သွားဇယက်တစ်ခုရောက်တော့ရှင်မကတ္တဗကိုတော်မြတ်ကြီးဇယက်ပေါ်တဲ့ထိုင်တရားနေရာအကြည့်တထေသမီးသူကျွဲ့သမီးတွေကနေရာခင်းပေးကြသည်ခင်းပေးတဲ့ပုံမှာတရင်သုံးတော့လက်ဆေးရည်တွေပါလေအလုံးစီစဉ်ပေးကြသည်ကတ်ကြသည်ဟောတရောင်းသမားလေးကတော့တထေသမီးသူကျွဲ့သမီးတွေနောက်ကခြေပြားလေးထောက်ပြီးတော့ကတ်ရဲဘူးတိုးရဲဘူးအောက်ကနေလှမ်းကြည့်ဆင်းရဲတဲ့ကလေးမှဆိုတော့လူတော်တဲ့မဝင်ရဲဘူးအင်ကြီးလေးကလည်းစုပ်လို့ပြတ်လို့ထမိန်လေးကလည်းနွန်းနေထဲစုပ်တဲ့ထဲပြတ်တယ်အဖာထေးလေးတွေကလည်းပါတယ်အသစ်ဝဲဖို့ဆိုတာဝဲလို့ရှိတဲ့အဝတ်တစ်ထည်ကိုတစ်ခုလုံအောင်မနဲ့ချုပ်စတ်ထားရသည်ကရဲဘူးဆင်းရဲမကောင်းဘူးနော်ချမ်းသာအောင်လုပ်ကြဆင်းရဲတယ်မျက်နှာငယ်ရဘုရားတို့ဒီတော့မသိဘူးကျွတ်တို့ကြာနေခံစီတော့လတ်တဆိုင်ရှိပတ်စံရှိတဲ့လူကြပေးလေးတဲ့စာအုပ်လေးကျုပ်ထပ်ပေးမယ်အသင်းကိုပြေလို့ပတ်စံမရှိတဲ့ကလေးမှသွားရတော့တထောင်နဲ့တွက်ဘယ်တော့မှလမ်းရတွက်တဲ့လူအပြည့်မတင်နဲ့ပတ်စံမရှိလို့ဆင်းရဲလို့လူရမဝင်တာဘသူအပြည့်ကိုအပြည့်ကိုမလှူခဲ့တဲ့ပုပ်ပေစကတပုံညတဆိုတဲ့ဒါနစက်ကြီးကပြက်ခဲလို့မှတ်သွားကြဆင်းရဲရင်မကောင်းဘူးဒါပေမဲ့လို့ဆင်းရဲချမ်းသာမ၍လူမျိုးတိုင်းချမ်းသာတဲ့လူတွေဆင်းရဲတဲ့ပုဂ္ဂိုလ်ကိုရိုင်းမင်းကောင်းသည်မရိုင်းမင်းကောင်းဘူးလားပြိဿရိုင်းမင်းကောင်းပါလေဗျာရိုင်းမင်းညာဗျကျွတ်တို့တချို့တထေးတွေလေတိုက်ကြီးနဲ့ကြလက်ကောက်ကြီးဝဲလို့6,000 နန်းတိုက်ကြီးတယ်လို့ဟိုတုန်းကခုမဟုတ်ပါဘူးဘယ်နဲ့မိုးလင်းရင်လာပြီးချမ်းဆေးဆေးနဲ့စူပုတ်ရွက်တယ်လေစူပုတ်ရွက်လာအောင်လေသူကအထက်တန်ကြီးနဲ့ခေါ်ကလေးမလေးကသွားပေးစမ်းနဲ့ဆယ်ပြားဘူးတဲ့တန်တကားကြီးပိတ်ထားတဲ့အကြောင်းအမကြီးတိုက်တဲ့နေရာကနေစူပုတ်ရွက်ဝဲတာဆယ်ပြားဘူးတညွန့်ချင်းထပ်ပြီးနှိုက်တာကတကြဖိုးလောက်ကလေးမလေးကပြောရှာတယ်များပါတယ်တော်တဲ့မြတ်ပါဘူးတဲ့ကျောင်းမကြီးကစူပုတ်ရွက်တယ်လေအနုရမ်းစည်းဟုတ်ကြားလက်ကောက်ကြီးလည်းသတိမထားမိဘူး6,000 နန်းဆောက်တဲ့ကျောင်းကြီးကိုလည်းသတိမထားမိငါပုပ်ဝေစကြောင့်ချမ်းသာတာသူခမရဆင်းရဲငါဒီလိုလျှောက်ခူးပြီးတော့မရောက်နိုင်ဘူးဆင်းရဲလို့ပရိသနာဝန်စားမှုလုပ်ရတာဝဲလိုက်စမ်းပါဗျာတကြဖိုးတကြခွဲဘူးတဏှာသဖြင့်ပေးလိုက်စမ်းပါဒါနဖြစ်ပါတယ်ဒါပေမဲ့လို့ဒါနမဖြစ်နိုင်တဲ့ဒီစေတနာလေးတွေပေါ်တတ်လွန်းလို့ရိုင်းပင်ကောင်းတဲ့အကြောင်းကိုလည်းစေတနာကောင်းနဲ့ထည့်ပြောပါတယ်တထေးတွေလည်းကြုံမျက်စောင်းမထိုးကြပါနဲ့အခုတထေးတွေမဟုတ်ပါဘူးဟိုတုန်းကတထေးတွေပါဗျာတို့သဘောပေါက်လောက်နော်ကြည့်တရားနာပြိတ္တာဆင်းရဲမကောင်းခြေပြားလေးထောက်ကြည့်
နောက်တော့သပိတ်ထဲအာစာမခေါ်တဲ့ထမင်းကျိုးရှိတဲ့ကလေးမလေးကလှူလိုက်တဲ့ဆွမ်းတွေကိုသပိတ်ထဲကိုကပထေသမီးသူကျဲသမီးတွေကရွှေခွက်ကြီးနဲ့ကလက်နဲ့ဖယ်ပြစ်ငွေခွက်ကြီးနဲ့ကလက်နဲ့ဖယ်ပြစ်အဖုံးပေးဘူးခလေးမလေးလှူလိုက်တဲ့ထမင်းကျိုးတွေတလုတ်ပြီးတလုတ်တလုတ်ပြီးတလုတ်အာရပါရမြိန်မြိန်ရှက်ရှက်ကြီးဖုံးပေးတော်မူသည်ခလေးမလေးကလေဟောဖုံးပေးနေတာနဲ့တူပါရဲ့ဟင်ဟိုတထေးသမီးကရှေ့ကရွှေခွက်ကြီးနဲ့ငါလှူလိုက်တဲ့သပိတ်ထဲကဆွမ်းနေဖုံးပေးတာလားသူရွှေခွက်ထဲကဆွမ်းနေဖုံးပေးတာလားငါမြင်ရအောင်ကြည့်မဲနဲ့တရားနာပြိဿကြီးဟိုကုသိုလ်ပြုဆောက်ထားတဲ့ဇရက်ဆိုတော့ရှာရိုးချမ်းမဟုတ်ဘူးပေါ့လက်တလုံးလောက်ချာနေတဲ့ကြမ်းပေါက်လေးအောက်ကနေသွားပြီးမျက်နှာတော့မော့ကြည့်ဟောဖုံးပေးလိုက်တာအားရလိုက်ပါပြီအမလေးငါဝမ်းသာလိုက်ပါပြီအာစာမညီသွန်းပြစ်လိုက်မယ်ထင်တာလေညီတောင်မလွှဲတာလို့စားရတဲ့အစားအစာတွေကိုညီချီမြောက်တဲ့အနေနဲ့ဖုံးပေးနေတော်မူပြီးဝမ်းသာလိုက်ပါပြီပြုံးပြီးတော့မျက်ရည်လေးတွေကျလာတိတ်ပြုံးပြီးဗာလေးတွေကျလာဝမ်းသာလို့ပြုံးပြီးမျက်ရည်ကျတာကသားရီဟူသောချစ်ချင်းနဲ့ချစ်လိုက်မိသည်ပြုံးပြီးမျက်ရည်ကျပြုံးမျက်ရည်ဇက်ကားခုခေတ်ရိုက်နေတာဒါမျိုးများလားဟဲ့အောင်းမိတ်ကြည့်ရတာကိုဒီလိုအာရပါရကြီးဖုံးပေးတော်ဘေးကတထေသမီးသူကျွဲ့သမီးတွေကကြည်သမ်းမတော်တို့လှူတာမွန်မွန်မြတ်မြတ်ထောပတ်စီဦးတွေနဲ့ကြကြနနတန်ဃာတွေနဲ့ချက်ပြီးတော့ကတ်တာကြတော့မဖုံးပေးဘူးဟိုသတော်သမားလေးလှူလိုက်တဲ့ထမင်းညိုထမင်းသူတွေကြတော့ကျွတ်တွင်းစီလောင်တော့ကြည်စားလိုက်တာမကြည်မနှက်ဖြစ်နေတာသူတို့လှူတာမစားလို့ပြေးသားကြီးမကြည်မနှက်မဖြစ်ဘူးလားတထေးကတော့တထေးသမီးတွေသူကျွဲ့သမီးတွေရှင်မကသဗ္ဗကိုတော်မြတ်ကြီးကရွှေခွက်နဲ့ကြာကြာနာနာကတ်တာတွေဖုံးပေးရလားပြိဿကြည်ရှင်မကသဗ္ဗကိုတော်မြတ်ကြီးအဲ့ဒါလို့ဖုံးပေးတော့တထေးသမီးသူကျွဲ့သမီးတွေကမကြည်မနှက်နဲ့ကြည်ကြအဲ့ဒါလို့လဲဖုံးပေးပြီးပါလေရောဇယပေါ်ကဆင်းပြီးတော့အကျွမ်းကလေးမလေးဒူးလေးတုပ်လက်အုပ်ကလေးချီလို့မျက်ရည်တွေနဲ့ရှင်မြတ်ဗျာကြွတော်မယ်လားဗျာအရှင်မြတ်ကြွတော်မှာလားဗျာတပည့်တော်ဆင်းရဲပါဗျာတပည့်တော်လှူလိုက်တဲ့ဆွမ်းလေးဖုံးပေးတာကိုတပည့်တော်ဇယပေါ်တက်ပြီးတော့မြတ်တော်မခတ်ဖဲနဲ့အာရပါရကြီးကြီးညိုခြင်းပေးမယ်လို့မှန်လားပါဗျာဆင်းရဲတဲ့မိမမှုအပေါ်မတက်ရဲပါဗျာတပည့်တော်တက်ရဲလဲငေါ့ထုတ်ကြမှာဗျာခြေထောက်နဲ့ကန်ထုတ်ကြမှာဗျာဒါတော့အရှင်မယားဖုံးပေးတာကိုတပည့်တော်ကြမ်းပေါက်အောက်ကလှမ်းကြည့်တာမြင်ရလို့ဝမ်းသာလိုက်တာဗျာတပည့်တော်ပဲလို့ဝမ်းသာမှမသိဘူးဗျာဟဲ့အာစာမဟဲ့အာစာမသင်သည်တဲ့ဟောလွန်ခဲ့တဲ့နောက်ဘဝကငါရဲ့အမေတော်စပ်ဖူးခဲ့သည်အာစာမဒါလေးအမိတ်ရှိပြီးကြွသွားတာဘာမှပြောဘူးပါဇက်လေးဟပြီးတော့ကြံရဲ့ဟောငါကသူ့အမေတော်ခဲ့ဘူးတဲ့ဟုတ်ပါပြီလူကမပြောသွေးကပြောတဲ့ငါလူတဲ့ဆွမ်းတွေကိုဖုံးပေးတာကြမ်းမောင်းအောက်ကချောင်းကြည့်ရင်းနဲ့ငါဝမ်းသားလို့ပြုံးယုံနေမကငါကိုလာလွယ်ဆဲလာဖွာပြီးတော့ထားတဲ့သားကလေးကဆိုသားရီဟုဆိုချစ်ချင်းကြောင့်ငါမျက်ရည်တွေကျခဲ့ရပြီအခုလေငါသားတော်ခဲ့ဘူးတဲ့အရှင်မြတ်ဗျာရှင်မြတ်ဗျာဘယ်ကြောင်းတိုင်းမှာတရင်သုံးတယ်လို့ဘယ်နဲ့ကြောင့်မိတ်သွားတော့မမူတာတော့သားတော်ကြီးရှင်မကတဘာဟိုလေဝမ်းသာလိုက်တာတဖြည်းဖြည်းနဲ့သားကိုတဟောကြည့်ဒီကြည့်နဲ့
Senior the round the Mamul and Nauka Malaye. Like young Nole under the Twilama Soya the Pit. The chain of Chili, Kungwayama, Tia Portello. Tini Haraga to Zima Messiah. No tale tapido do to a Sadayama Tonkan of Ene. Aye, Kadava. Maringa Zaro Yakube, mother in the Malay. Hello, Paya. A saga of Pachem of a sheep. Tigane Tazima Messiah. Tago Luna Statiga Jinema, the lady tapido la later. More like the outer Kudu machine. Ta Kadava. Taroji. Pema the Ribbon may hope Yokmatuava la. Pet Jondaku Amilayava Mato. Taji Mieside Hangazaji Swidian Rojima 12. Hello, Paya. Kudumashika, yes, he did a pialabi. Nadigan Niaro Hopa. Taye Shimakava Kuroji. Hori Sankate Ame Oji. Ame that to Odira Mopuno. Basu de Seka, so like the Oko Lu Oji Tenwa. Tata Ame Oji Pipido Yaku Jono Joa. Sang anu more na tayara wale ma hobi ro pya twa ro mamu la lwa lai ta lwa na ja bi ro ame thi ya ro ma thin ma ye ta maung ye de ma tat le ta ro ji Shiva Kadava mami ki nge mye ye yo si ngo ga ni ba lo diri mye ye Taro Luana City and Yaji Jalu, the Yaro Timaye. Mummy King and Yayo, see, Ngogani Hibalo, Dirimye. Quilling on one Dama Mulwanane. Be Mamma Hema. Be Mamma Lugale. Malia may in a chunk where we don't be a year. Ah, the way a little one may be a mabo. Queen, she must be Naimu. Beijing Almo. Beijing Almo. Only moon is a Mima Joy Yajalan kid. How dare ya, Mimada Suda, a tone, a ten. Shashi de lem on and Nene or Shilaya. Oh, not how G. Queen of Shimashimu, Beijing Alma, Dilulayama, Mimada. Beijing Alma, Dilulayama, Jola or a Kashe. Now she lay Baumazuma. Aye, Lula Shiva Kadava, maybe like Pito Shayava Mado. They are Damari Mahora Tavaro. Bed Young Daima needed Bed Young Daima, the deep Luneluma, main water Mamuala. Amivaluma, Shiluma La. Aye, Shima Kadava. No Bawaga, Amito, Timmy Genji. Bijo Melu Mashive Melu Aku Horis Yapoma Taraundamaji Yaku a Chinga Zapiro Manialo Natago Tantabi Mobi Melo Amingore Atani Utari Jaro Mama Hobabu Hello, Shinel Sulabi Aminia Hava Taro Bobby. Ah, Sekalile Jabi ho Sayapo, Cockane Anisa Yao. Erilo Anisa Yao Pido, Diana Bietaji, Edo Yauja, Nuzo Lagedo. Atten Neman Narati, Napima Sanzaya Shadi, Napi Yamavula Bieta. Paduga Chim Yaudado, hey.
阿玛里扎头里包昂来表来家吧，ông不如个奇妙大肉嘿，大好喏，地不话咱好苦扎头里包昂，啊米白他那里改装不也在里不如个奇妙大吧哩。အဲ့ဒီရှင်မကတ္တဗလွန်ခဲ့တဲ့သုံးဘဝကတော်ခဲ့တဲ့သားဟောင်းကချီမြောက်လို့အခုမိခင်ဖြစ်တဲ့အာစာမဘယ်ရောက်ပါလိမ့်မယိသာနတ်ပြည်ရောက်သွားသည်ဒါကြောင့်တရားနာပယိသာတကယ်ယဟန္တာကြီးကလည်းဖြစ်ပြန်နိရောဓသမဘမှာလည်းအထာစေရနာကလည်းစင်ကြယ်ဝတ္ထုပစ္စည်းခေါ်တဲ့ထမင်းမျိုးကလည်းခိုးလှူတဲ့ပစ္စည်းမဟုတ်လို့တမ္မရာ၄ချက်ကပြည့်စုံလို့ဒိဋ္ဌရမအကျိုးပေးပြီးတော့သားဟောင်းချီမြောက်နတ်ပြည်ရောက်ဆိုသည့်အတိုင်းနတ်ပြည်ရောက်သွားတဲ့နေရာမှာကျွတ်တို့ဒီကနေ့ညနေထီတမ်းပါတယ်12နာရီ14မိနစ်ပါဗျာစောပါတယ်မနေ့ဖြင်ကကြတော့နောက်ဆုံးညအကောင်းဆုံးဖြစ်တဲ့နောက်ဆုံးဌာနီလွမ်းမြတ်ကြီးခေါ်မှာဖြစ်လို့စောစောကြွကြပါကန့်ကန့်ခဏလေးဆိုသောမှတကဘာလုံးမှမြတ်တတာချမ်းသာကိုစိတ်မြဲပါစေအလုံးကိုယနေ့ညကြွရောက်လာကြတဲ့တရားနာပရိသတ်ကြီးချမ်းသာကြပါစေအလုံးကိုယနေ့ညကြွရောက်လာကြတဲ့တရားနာပရိသတ်ကြီးကျမ်းမာကြပါစေအိမ်ပြန်ပို့ကြပါစို့အတ္တဂေဟေပြောသမျှဟောသမျှတွေကသဘောမကြပဲအပြစ်တွေးကြလျင်ခြေရင်နဲ့ဖုံမုံစိတ်တွေပြစ်ပြအသီးသီးသောမိမိတို့အင်္ဂယာဌာနသို့နိဝတ္တတုသီခရသာပြန်ကြပြီတော့နိဝတ္တတုမေတ္တာယုပခါဖြောင်းလိုက်မယ်ပြစ်ပရာတွေဝေးရကမြန်းစီရောခြေတရာဆွေကလျှောင်းပြီးကိုယ်စိတ်နှပြချမ်းသာစွာဖြင့်မှန်စွာမနေပြန်ပါလေတော့ပြန်ကြစေကုန်သတည်း